ပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဟာရန်ကုန်အလုံးမျိုးနယ်မှာရှိတဲ့အေရှားဝစိတ်ကံကုန်တစ်တာများကိုစစ်ဆေးတဲ့အိတ်ဆွေးဆက်အသုံးပြုခွင့်ကနေ12နှစ်အတွင်း76ဘီလီယံကျော်ရရှိခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးစိရင်စိတ်ချုပ်အစင်ကန်စာနှစ်ဆောင်ရသိရှိရပါတယ်။အကောက်ကုန်ဦးစီးဌာနက2006ခုနှစ်မှာစကရန်ကုန်မှာရှိတဲ့စိတ်ကံ9ခုနဲ့နေဆိတ်ကိတ်2ခုရှိကုန်တစ်တာများကိုအိတ်ဆွေးဆက်နဲ့စစ်ဆေးတဲ့စနစ်ကိုကျင့်သုံးလာခဲ့ပါတယ်။အဲ့ဒီနောက်ပုဂ္ဂလိကကုမ္ပဏီပိုင်ဆက်များနဲ့အဖွဲ့အစည်းပိုင်ဆက်များကိုငားရန်တက်စင်အသုံးပြုတဲ့အထက်မှာအေရှားဟောစစ်ကမ်းမှာရှိတဲ့ပြည်ခိုင်ပြိုးပါတီပိုင်17လုံးလင်းပါဝင်ပါတယ်။အဲ့ဒီစစ်ဟာပြည်ခိုင်ပြိုးအသင်းအနေနဲ့ရှေ့စဉ်တုန်းကထူထောင်ထားတဲ့မြန်ကုန်မြစ်ကုမ္ပဏီအမည်နဲ့2006ခုနှစ်ကစတင်တက်စင်ခဲ့တာဖြစ်ပါတယ်။မြန်ကုန်မြစ်ကုမ္ပဏီကိုဖျက်သိမ်းခဲ့ပြီးတဲ့နောက်ပိုင်းမှာပြည်ခိုင်ပြိုးပါတီနာမည်နဲ့ဆက်လက်လက်ပတ်နေတဲ့ဆက်လက်ဖြစ်ပါတယ်။ဆက်စတင်တက်စင်ခဲ့တဲ့နှစ်ကနေ2018ဘဏ္ဍာနှစ်အထိအိတ်ဆွေးဆက်အသုံးပြုကအနေနဲ့ယူရို 17.518 တန်းကျပ် 16.60 ဘီလီယံခွဲတန်းရရှိခဲ့တယ်လို့သိရပါတယ်။2016စက္ကွန်ဘဏ္ဍာရေးနှစ်ရန်ကုန်စီးစစ်ချုပ်အစဉ်ကံသာရရန်ကုန်စစ်ကမ်းမှာရှိတဲ့ကုမ္ပဏီအဖွဲ့အစည်းပိုင်ဆက်များကိုအမှန်တကယ်ခိုးဝေပေးတဲ့ပမာဏဟာကျပ်တန်း 2,000 ဘီလီယံကျော်ဖြစ်ပေမဲ့အတတင်ခိုးဝေပေးတဲ့ပမာဏဟာတန်း 8,000 ကျော်ရှိခဲ့တယ်လို့အစဉ်ကံသာကထောက်ပြထားပါတယ်။အကောက်ကွန်ဌာနနဲ့စက်ပန်ရှင်များအကြားအကျိုးမြတ်ခိုးဝေမှုပုံစံတဘောတူစာချုပ်ကြောင့်2016စက္ကွန်ဘဏ္ဍာနှစ်တစ်နှစ်ထဲမှာပင်နိုင်ငံတော်ကကျပ်တန်း 6,000 နီးပါးနှစ်နာခဲ့တယ်လို့အစိုးရကစားကထောက်ပြထားပါတယ်။အဆိုပါပုံမှုခိုးဝေပေးထားတဲ့ကျပ်တန်း 6,000 အနက်ပြည်ခိုင်မျိုးပါတီပိုင်တဲ့အေရှားဝစစ်ကမ်းမှာရှိတဲ့ဆက်အမတ်သုံးအတွက်အမှန်တကယ်ပေးရမယ့်ပမာဏထက်ကျပ်တန်း900ကျော်ပုံမှုပေးထားရတယ်လို့မြန်မာနိုင်ငံကတွေးရှိရပါတယ်။ပြည်ခိုင်ပြိုးအသင်းမှပြည်ခိုင်ပြိုးပါတီတို့လွှဲပြောင်းတဲ့အချိန်အသင်းပိုင်ဆိုင်မှုတွေကိုပါတီတို့လွှဲပြောင်းယူခဲ့တယ်လို့ပါတီခေါင်းဆောင်တွေကပြောကြားထားတော့လေဘလို့ပုံစံပြောင်းလဲခဲ့ကြောင်းကိုတော့ထုတ်ဖော်ပြောကြားထားခြင်းမရှိပါဘူး။2019ဧပြီလ1ရက်နေ့မှာစကားပြည်ခိုင်ပြိုးပါတီပိုင်ဆက်အမတ်သုံးအတွက်အကျိုးမြတ်ခိုးဝေမှုရနာထားတဲ့ကြားက2018ဘဏ္ဍာနှစ်စီးစစ်ချုပ်အစဉ်ကံသာအရယူရို 6,200 ခိုးဝေပေးထားခြင်းအပေါ်အကောက်ခွန်ဦးစီးဌာနညွှန်ကြားရေးမှူးတဦးကစက်ကိုအတုံးမပြူပဲငွေခွဲပေးတာဟာမဖြစ်နိုင်ဘူးလို့မြန်မာနိုင်ငံကပြောပါတယ်စက်တွေကိုမလဲပဲပေးတယ်ဆိုတာမဟုတ်ပဲအတုံးပြူခဲ့တဲ့အတိုင်းအတာအထိထုတ်ပေးခဲ့တာဖြစ်ပြီးငွေထုတ်ပေးတာကတော့သူတို့ဌာနကမဟုတ်ဘူးလို့အကောက်ခွန်ဦးစီးဌာနကာကွယ်ရေးဌာနကညွှန်ကြားရေးမှူးဦးတက်နိုင်ဦးကပြောပါတယ်စက်တွေကိုအဓိကငွေထုတ်ပေးနေတဲ့အခြားဌာနကိုမေးမြန်းတဲ့အပေါ်မှာတော့သူကထုတ်ဖော်ပြောကြားတာမျိုးမရှိပါဘူးစက်အမှန်တုံးဟာ2019ကလေးကပြတ်နေတဲ့အတွက်အတုံးပြူရန်ကတ်ခဲတဲ့အခြေအနေဖြစ်ပြီးအစားထိုးအသုံးပြုရင်အရင်ဆက်အနေနဲ့လားထားရှိရတဲ့အခြေအနေဖြစ်တယ်လို့အေရှာဟောစိတ်ကန်းကလက်ထောက်မန်နေဂျာဥဝနာကျော်မြင့်ကပြောပါတယ်။ဒီနိုင်ငံအလုံးဒီအခုချိန်ကြီးကျွန်တော်တို့ဒီထဲကနေပြီးတော့ဟိုပြန်ထွက်မသွားဘူးကျွန်တော်တို့ကကတ်တန်ကိုကျွန်တော်တို့ကဒီလုံးအသုံးမပြုလို့ပါဘူးဆိုပြီးတော့ကတ်တန်ပြီးထားပေမဲ့ကတ်တန်ဒီလုံးကိုပြန်မသိမ်းသေးဘူး။ပြည်ခံကျုပ်ပါတီပိုင်ဆိုင်တဲ့အေဆွေးဆက်အမှတ်သုံးမှာရတဲ့ဝင်ဝင်နဲ့ပတ်သက်ပြီးပါတီပြောရေးဆွေးကွင်းရှိသူများဖြစ်တဲ့ဦးသိန်းထွန်းဒေါ်နန်းမြမြမီမီစောပါတီအလုံးမှုဆောင်ကော်မတီ2ဦးတို့ကိုဆက်သွယ်မေးမြန်းတော့လေအသေးစိတ်မသိရသေးဘူးလို့ပြောပါတယ်စီဝါရေးနဲ့ပတ်သက်တဲ့အသေးစိတ်ကိစ္စများကိုပါတီထိပ်ပိုင်းခေါင်းဆောင်များသာသိရှိနိုင်မယ်ဆိုတဲ့အတွက်ပါတီဥက္ကဋ္ဌဦးတန်းတေးကိုဆက်သွယ်မေးမြန်းထားတော့လဲဇွန်2ရက်နေ့အထိအကြောင်းပြန်တာမရှိသေးပါဘူးပြည်ခိုင်ပြိုးပါတီကတလကိုအသုံးစိတ်တန်း1400ကျော်သုံးဆွဲတယ်လို့ပါတီထိပ်ပိုင်းခေါင်းဆောင်တွေက2015ခုနှစ်ကထုတ်ဖော်ပြောကြားထားပါတယ်ပြည်ခိုင်ပြိုးပါတီဟာငွေချင်းအရာအောက်နေသောပါတီတစ်ခုဖြစ်ပြီး2015ထွေထွေရွက်ောက်ပွဲမှာတော့ပါတီမှဝင်ရောက်ရှိပိုင်ခဲ့တဲ့ကိုယ်စားလှယ်လောင်းတဦးကိုကျပ်သိန်း30တီထောက်ပံ့ခဲ့တယ်လို့ပါတီမှထုတ်ဖော်ပြောကြားထားပါတယ်။အဲ့ဒီရွက်ောက်ပွဲကိုပြည်ခိုင်ပြိုးပါတီမှကိုယ်စားလှယ်လောင်း1134ဦးဝင်ရောက်ရှိပိုင်ခဲ့တဲ့အတွက်ရွက်ောက်ပွဲအသုံးစရကျပ်တန်း3000နီးပါးအသုံးပြုခဲ့တာကိုတွေ့ရပါတယ်။ပြည်ခိုင်ပြိုးပါတီမှတနင်္ဂနွေလို့အတိုင်းအတာရပါတီဝင်အင်အား5တန်းရှိတဲ့အင်အားကြီးပါတီတစ်ခုဖြစ်ပြီးပါတီရန်မုံငွေအဖြစ်ပါတီဝင်တဦးကိုနှစ်စဉ်ချေ1000ကျပ်ကောက်ခံတယ်လို့ပါတီပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကပြောပါတယ်